အီရန်နိုင်ငံအရှေ့မြောက်ပိုင်းမှာတနင်္ဂနွေနေ့ကပြင်းအားရစ်ချက်စတာစကေး 9.9 အဆင့်ရှိတဲ့ငလျင်လှုပ်တာမှာအိမ်နီးချင်းတူရကီနိုင်ငံမှာလူ10ဦးသေဆုံးပြီးနေဆက်နှစ်ဖက်စလုံးထိခိုက်ဒဏ်ရာရသူလူဒါဇင်လောက်ရှိခဲ့တယ်လို့အာဏာပိုင်တွေကပြောပါတယ်။တူရကီပြည်ထောင်စုဝန်ကြီးဆူလီမန်ဆွိုင်လူကကျွန်တော်တို့နိုင်ငံသား10ဦးသေဆုံးရတယ်။သေဆုံးသူတွေမှာကလေး3ဦးပါတယ်လို့ပြောကြောင်းနိုင်ငံပိုင်အနာဒိုလူသတင်းဌာနမှဖော်ပြထားပါတယ်။ငလျင်ဗဟိုဟာတူရကီနေဆက်ကနေ6မိုင်လောက်အကွာအီရန်ကျေးရွာတရွာအနီးဒေသစံတော်ချိန်9:23မိနစ်မှာမြေအောက်6ကီလိုမီတာအနက်မှာလှုပ်ခဲ့တာလို့ဆိုပါတယ်။ဒီငလျင်လှုပ်မှုကြောင့်ထိခိုက်ဒဏ်ရာရသူ22ဦးရှိပြီး10ဦးကစိုးရင်ရတယ်လို့ကျန်းမာရေးဝန်ကြီးဖတ်ရတင်ကိုကာကပြောတယ်လို့လည်းတူရကီနိုင်ငံပိုင်အနာဒိုလူသတင်းဌာနမှဖော်ပြထားပါတယ်။အီရန်နယ်စပ်ကဗန်ပီနယ်မှာစီနင်းဖုံးတဲ့ကျေးရွာတချို့ကအင်ဂျီတွေလည်းပျို့ချပျက်စီးနေတာကိုတူရကီရုတ်တံ NTV ကလည်းထုတ်လွှင့်ပြသခဲ့ပါတယ်။ဒီငလျင်ကြောင့်အီရန်အနောက်အဇာဘာဂျန်ပြည်နယ်မှာထိခိုက်ဒဏ်ရာရသူအနည်းဆုံး40ရှိပြီး19ဦးကိုဆေးရုံတင်ပို့ထားတယ်လို့အီရန်အရေးပေါ်ဌာနကဆိုပါတယ်။ကျေးရွာ43ရွာကအင်ဂျီတွေပျက်စီးပြိုကျတယ်လို့လည်းဒီဌာနကဆိုပါတယ်။အီရန်နိုင်ငံဟာပြည်ပြည်ကြောပေါ်မှာတည်ရှိနေပြီးမကြာခဏငလျင်တုံခါမှုတွေရင်ဆိုင်ကြုံတွေ့နေရတာပါ။2019ခုနှစ်နိုဝင်ဘာလကအနောက်ပိုင်းကာမန်ရှားပြည်နယ်မှာပြင်းအား 9.3 အဆင့်ရှိတဲ့ငလျင်လှုပ်ခဲ့ရမှာတော့လူပေါင်း620သေဆုံးခဲ့ပါတယ်။